နိုင်ငံရေးနဲ့ဖြည့်ရှင်မြရင်စည်ရင်းနည်းနဲ့ဖြည့်ရှင်ရတော့မယ်လို့ SSPP SSA ကဒုက္ခဒုတိယဗိုလ်ချုပ်ကြီးစောက်ခေါ်ဆိုင်ကပြောပါတယ်စစ်မှန်သောပြည်ထောင်စုဒီမိုကရေစီရရှိဖို့နိုင်ငံရေးသဘောပေါက်မှာဖြည့်ရှင်တဲ့နည်းလမ်းမရှိတော့တဲ့အတွက်တိုက်ပွဲဖြစ်ရတော့မယ်ဆိုပြီး SSPP SSA ကပြောလာပါတယ်အေဘီ22ရက်နေ့က SSA တီထောင်ခြင်း260ပြည်ခန့်မှာအဲ့ဒီလိုပြောတာပါ စစ်မှန်တဲ့ပြည်တော်စုနိုင်ငံတီထောင်ရန်ချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ကိုမဟာလူမျိုးကြီးဝါဒကျင့်သုံးတဲ့ဘက်ကနေပြီးတော့အဆက်ဆက်ကလှစ်လူရှုပ်ဖြစ်ပေတယ်လို့ဆိုပါတယ်။ဒါကြောင့်အခုလိုဆုံးဖြတ်ရခြင်းဖြစ်ကြောင်းဒုတိယဗိုလ်ချုပ်ကြီးစောက်ခေါ်ဆိုင်ကပြောပါတယ်။နိုင်ငံရေးကိုနိုင်ငံရေးလမ်းစဉ်နဲ့စပွဲပိုင်းပေါ်မှာတွေးဆုံဆွေးနွေးခဲ့တာပင်လုံစာချုပ်စာချု
ဒီလိုမျိုးအချင်းချင်းတွေ့ရတဲ့အခါမှာအဲ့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 ဒီလိုမျိုးအချင်းချင်းတွေ့
ဖို့ဆိုပြီးဒုတိယဗိုလ်ချုပ်ကြီးစက်ခွန်ဆိုင်ကပြောပါတယ် SSPB SSA ဟာဦးသိန်းစိန်ဆိုရလက်ထက်က2012ခုနှစ်မှာပြည်내အဆင့်နဲ့ပြည်တော်စုအဆင့်ပမာဏအပြည့်အစုံကြောင့် bilateral လက်မှတ်ရေးထိုးခဲ့တဲ့ရှမ်းလက်နက်ကိုင်တပ်ဖြစ်ပါတယ်ဒါပေမဲ့လက်ရှိချိန်မှာတက်နယ်တိုက်ပွဲတွေတခါတရံဖြစ်ပွားခဲ့ပြီးလက်ရှိမှာလည်းရှမ်းပြည်မြောက်ပိုင်းနမ်ခမ်းမြို့နယ်အတွင်းမှာ TNLA နဲ့နယ်မြေအငြင်းပွားပြီးစီးရီးတက်မှောင်မှုတွေဖြစ်နေပါတယ်2015က2019တွင် SSPB SSA ဌာနချုပ်ရှိရာဝန်ဟိုင်းကိုတက်မတော်ကလည်းထိုးစစ်ဆင်ခဲ့လို့တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပြီးပါတယ် SSPB SSA ဟာ UWSA KIA MNDAA TNLA NDA ပါဝင်တဲ့ပြည်တော်စုနိုင်ငံရေးဆွေးနွေးညှိနှိုင်းကော်မတီ FPNCC အဖွဲ့ဝင်လည်းဖြစ်ပါတယ်